ိုင်သမရတဲ့ဖာဒီနမာကုစတူနီယာကဇွန်လ30ရက်ကြာသပတေးနေ့ကနိုင်ငံကောင်းဆောင်အသစ်ဖြစ်ကျန်းစစ်စာချိန်ဆိုပြီးမှာဟာကင်ဖြစ်သူအာနာရှင်မာကုစရဲ့နိုင်ငံကိုအုပ်ချုပ်ခဲ့တာတွေကိုချီးကျူးလိုက်ပါတယ်အသက်64နှစ်အရွယ်ရှိပြီဖြစ်တဲ့ဖာဒီနန်ဘွန်ဘွန်မာကုစ်ဂျူနီယာဟာပြီးခဲ့တဲ့လကရွေးကောက်ပွဲမှာတောင်ပြိုကမ်းပြိုအနိုင်ရခဲ့ပြီးဒီအနိုင်ရမှုဟာသူ့ဖခင်ကိုလူတုအောင်ကြွားမှုကြီးနဲ့ဖယ်ရှားခဲ့တဲ့1986ခုနှစ်နောက်ပိုင်းအကြီးမားဆုံးအောင်ပွဲတစ်ခုဖြစ်ခဲ့ပါတယ်သူဟာကြောက်မက်စရာမူရစ်စပွဲနဲ့နိုင်ငံတကာမှာအဆက်ခွဲခံရပြီးပြည်တွင်းမှာအလွန်လူကြိုက်များခဲ့တဲ့တမရရိုဒရီဂိုဒူတာတီရဲ့အရိုက်အရာကိုဆက်ခံရတာပါမနီလာမြို့မှာကျင်းပတဲ့သမရအဖြစ်ကျန်းသစ္စာဆိုလူတို့အခမ်းအနားကိုတန်တမန်တွေလူကုန်ထံတွေနဲ့သူ့ကိုထောက်ခံသူတွေနဲ့အတူမိခင်ဖြစ်သူအသက်62နှစ်အရွယ်အီမဲဒါမာကုစ်ဟာမိတာအနည်းငယ်အကွာမှာတက်ရောက်ခဲ့ပါတယ်ကျွန်တော်ဟာလွတ်လပ်ရေးရပြီးကတည်းကအနည်းချင်းပဲတိုးတက်မှုရှိခဲ့တာကိုတွေးခဲ့ရတဲ့လူတဦးကိုတစ်ခါတော့ကကျွန်တော်သိခဲ့တယ်ဒါပေမဲ့သူဟာအများကြီးလောက်သွားရလို့ဖခင်မာကုစ်ကိုချီးကျူးပြောဆိုပါတယ်ဖခင်ဟာသူ့ကိုဆက်ခံခဲ့တဲ့သူတွေအတွက်လမ်းတွေအများကြီးဖောက်သွားတယ်ဆန်တွေအများကြီးဆက်ပြိုးထွက်လို့သွားတယ်လို့လည်းသူကပြောပါတယ်အဲဒါကြောင့်သူ့သားတို့အနေနဲ့ခမားတို့ဟာကျွန်တော်စီကစင်ကြေးဘာတစ်ခုမှရမှာမဟုတ်ဘူးလို့လည်းသူကကတိပေးသွားပါတယ်တန်းစစ်စာမကြိမ်မီနှကောင်းစီတက်ပြီးရိုးရဝစ်စော်ဝစ်ထားတဲ့တာဝန်ပြီးဆုံးတော့မယ်အသက်89နှစ်အရွယ်ဒူတာတီရဲ့သမီးဆာရာဒူတာတီဟာသူ့သမရတအုပ်အဖြစ်မာကုစ်ဂျူနီယာရဲ့အစိုးရမှာတာဝန်ယူမှလည်းဖြစ်ပါတယ်ရှင်